နာမနာတော်တက်ကြွ2536ခုနှစ်ဘောဓတက်ကြွ1354ခုနှစ်သုတုကိမန္တသရီလကံဆယ်ရေးဤမြတ်တွင်သံဃာတန်ယံကုန်တို့ရှင်းလိုက်ပေါင်းပြီကြောင်းလိုက်၌ကျင့်ပါအပ်သောဓမ္မနုပါဒနာပฏิပဒံတရားအလုတ်ပြီးဝဲ၌ဟောကြားအပ်သောသင်္ခေါရမိကေသတိကနိဗ္ဗာန်တို့ထို၌လာသောအမျိုးသမီး၄မျိုးတရားတော်လို့ကမ္ဘာပေါ်မှာအမျိုးသမီးတွေများပေမဲ့အဲတရားတရားပေါင်းလို့ဒီအမျိုးသမီး၄မျိုးဆိုတာအဲအမျိုးသမီး၄မျိုးအကြောင်းဟောကြားနာကြရအောင်ဒီတရားကိုမဟောမီမနာမီတရားပါရှင်ဖြစ်တော်မူသောသေနီယသုံးလောကထိုတာတောင်းလို့မြတ်စွာဘုရားရှင်ကိုရမေကြီးကိုနမောတတဘုရားရှင်ကိုရှင်ရှိကိုကြည့်နေကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသီလတရားဗုဒ္ဓသတိများဖြင့်မနာအင်ကိုအောင်းအောင်မူပြီးတော်ယောမနာဝါကြီးဒီဘုရားတခင်ရှင်တော်မြတ်များသည်သံဃာရပင်ကတော်သံဃာတိကောင်းလုံးရောက်မှဘုလိုကံကလူ့ကိုယ်ကြီးကြပါတော်မူမြတ်စွာဘုရားတော်အနန္တမှန်များတို့ကိုသမုဒ္ဒရဏထံကောင်းစွာထုတ်စေပေတည်းအားကျွမ်းမှကတာပိမြရတော်ပြောပြတော်စီတော်မူရှိပြီးဟောတော်ဖြစ်၏ဘောဓိဓမ္မတိရတနယံသံဃာညာတို့ကိုဤလံကြည်ပါစေတော်ဘာသမီတော်တို့ကိုဘာဘောဓိဓမ္မတိသရဏမင်းရဲ့သမဏေရှင်ရှင်ယူလာဒီပေါင်းရအဆောက်အဦတော်ပါရမီတော်တို့ကိုကုရိတော်ဖြစ်နေတော်မူပေကြီးဟောတာတိသစ္စာ၄ပါးတရားဖြစ်ပြီးဘုရားရှင်ရှင်ကြောင့်ဖြစ်တော်တရားတော်တို့ကိုညာဏဉာဏ်ချင်းဝိသံတော်ရှားမိတော်မူပြီးကြီးတော်ဘောဓိမာနသစ္စာ၄ဘောဓိမာနသမဏေရှင်ယဟန်ဒီဘောဓိမာနယူကိုင်ကိုတတ်တော်ရောက်တော်မူပြီးသနာမောဟလူရဲ့ဒီမှာတတ်တော်အနန္တတေဉာဏ်ဉာဏ်ရဲ့ရှိကိုကာပဲပိတ်ဆို့တာတော့အဝိဇ္ဇာကြီးတော်အမိုင်းမှောင်ကိုသာဓမရဏီသရောကောင်းတရားကြီးတော်ကြောင့်ဒီတော်တို့ကဟန်တော်ပဲဖြစ်တတ်နိုင်တော်မူပြီးဒီနေ့ကသနာဝိဟတ်တတ်တော်ကြီးတော်ကြာကုန်ဟောရိတိသုခဏိကမြတ်တရားကိုသိချမ်းမူပြီးသိကြတော်မူသောပြည့်စုံတော်မူခဲ့ပြီရဟတော်သရောဟံကိရိသာယံကိုမှဆက်ကောအနန္တတေဝိဘာတော်ဘုရားဘေထတော်ရဟတောသရဝေကိရိသာယံဘုရောလေးဓာညာမဲ့စေတံတည်းဖြင့်ဘေကုသတော်ဘုရားဗာဝေသတောရဟတောပရိစ္ဆေဘဝခြားရာသို့မပြလေရာသံဃာစေကြီးကိုကာမေသိဉ္ဇမေစေကြီးရေရှင်မိုးရှင်ဆိုရဲကုသတော်ဘုရားဗာဝေသတောရဟတောယမနာဘုသုံးပုံကိုကြီးကြီးပေါ်ရောက်ပြီးလူဘုရားတော်ပြည်စီကိဗ္ဗကသီတို့အလူခံမြင့်တဲ့ထိုက်တော်ဘုရားဗာဝေသတောသမဏမုဒ္ဒတာမဟုတ်တယ်ရတဲ့အရဟတော်ယောမဏိညမကောင်းမှုကိုသိပြီလားတဲ့ကြီးနေတဲ့တခုမှပြည့်စုံမသိယောမဏိယောမဏိညမကောင်းမှုတော့ဘုရားရှင်ကိုဘောဓိင်္ဂကိုတဲ့ကြီးနေတဲ့တခုမှပြည့်စုံမသိစိတ်ဝဲအရာရှိတယ်မဟုတ်ပါဘူးသာတော်သမဏမုဒ္ဒတာမကောင်းတဲ့တရားဉာဏ်နဲ့သိတာလေးတဲ့တရားမှဘုရားဗုဒ္ဓသာသနာ့ကိုရဏတိတော်မူတတ်ပါဘူးသာတော်သဒ္ဒဘဂဝတော်ကောင်းသောကြောင့်သောသဘောကိုပြည့်စုံစေတာသူရှင်တော်မြတ်ဘုရားအာမေဘုရားအယုံကုန်လုံးတွင်ကြည်လုံးကိုရောင်ပြားရည်တော်ဤနမောကိုလုံးနှလုံးတော်မှာကြောင်းပြမှန်လို့ပြောရည်တော်မြတ်ကိုကိုတို့လည်းရှိကိုချင်းသည်အာတုရိယမပြေမင်းမကံမှန်သောမသိဖြစ်ပါစေသာမြတ်တော်ဘုရားဤနဘုရားကနမေနဤလိုဘုရားရှင်အရှိကိုကြောင့်ပြသောကနာမှာကုသိုလ်စေနာကြောင့်ဒီမောင်ရည်နှင့်အောင်သူနှင့်အောင်မြတ်မြတ်ဘုရားရည်တော်ဤဒီတမန္တောရည်ရအောင်ဒီအာမယမှာဒီတော်ဒီပိဿာပေါင်းတို့ယိရိစီတာသောအရင်ချင်းအလိုရှိအတောင်းတာအတော့ကောင်းကြီးချမ်းသာမင်္ဂလာချက်ဒီအသေးသေးဒီယိရိသမယအရင်ချင်းအလိုရှိအတောင်းတာအတော့အတိုင်းသမိတ်တုရှင်သာမြတ်မဝင်လာရောက်ပြီးရှင်မောင်လျံဤအမျက်ချီရအောင်ပြည့်ပြည့်စုံပါစေတည်းအမျိုးသမီး၄မျိုးတရားကိုမဟုတ်မီမနာမီတရားပါရှင်ဖြစ်တော်မူသောသေနီယသုံးလောကထိုတာတောင်းမြတ်စွာဘုရားရှင်ကိုရမြတ်ကြီးကို
နမောတာသဘုရားရှိခိုးကြီးရှိခိုးကြီးမျိုးပြီးတော့အယုဒ္ဓိလေးမျိုးတရားကိုဟောကြတော့ဘိဓုဒီနမောတာသဘုရားရှိခိုးကိုအရှင်မသေးပါနဲ့ဒီနမောတာသဘုရားရှိခိုးဆိုတာဟာမဟာဗနာမကြီးလို့ဒီကျမ်းစာမှာလည်းလို့ဆိုတယ်မဟာဗနာမကြီးဆိုတာကမြတ်စွာဘုရားဂုဏ်တော်ပူပါမှာအရဟတော်ဆိုတဲ့အရဟံဂုဏ်တော်ပါတယ်အရဟံဂုဏ်တော်ကအဓိပ္ပာယ်၅မျိုးရှိအရဟတော်ဆိုတဲ့ဘုရားဂုဏ်တော်တဏ္ဍာသမုဒ္ဒတာဆိုတဲ့တဏ္ဍာသမုဒ္ဒဂုဏ်တော်ဂုဏ်တော်ကိုးပါးမှာဂုဏ်တော်၃ပါးတကူးကြီးတဲ့ဂုဏ်တော်၃ပါးပါဒီမနကဒီတခြားမရရှိကိုမရရှိနေပါသေးနမောတ္တဘုရားတော်ဟာတော့တဏ္ဍာသမုဒ္ဒတာနမောတ္တဘုရားတော်ဟာတော့တဏ္ဍာသမုဒ္ဒတာဆိုတော့တာဝန်သက်စိဆိုနေမြတ်တာဘုရားရှိခိုးပါလေတဲ့သက်စိကိုသက်စိဆိုရခဏကတော့ဘုရားတော့အမျက်စီစီပြေလို့ပေါ်လေဒုရုဒုလို့စီနော်အရဟတော်ဘုရားသူခန္ဓာမူတိုက်ပါဝိထတော်တဏ္ဍာမုဒ္ဒတာမဘောမြန်တရားမြန်မသိကာလိတံတရားမူဝါပယတရားတွင်ကိုယ်တိုင်ရှိတော်မူတတ်ပါဝိထတော်သက်သာဘဂဝါတော်ဘုလောကျောက်တို့ဘုဂဝန်ရဲ့ပြည့်စုံစေတာထိုရှင်တော်မြတ်ဘုရားအားဤဘုရားသခင်တော်ဤနမောတိဘုရားရှင်အတုဖြစ်ပါစေသတည်းဆိုတာပြီးသွားတာပဲဒါနမောတ္တသာအဲ့တော့ဒီနမောတ္တသာဘုရားရှင်ကမဟာဗနာမကြီးတဲ့ဘာလို့ရှင်းပြတော်များစီစဉ်ထားတာကသောတာကအမနာအစီစဉ်ကြပရမဘုရားတရားတဏ္ဍာရဏ၃ပါးကိုမိမိမှာရှိတဲ့အပြစ်တွေကိုကျေစေဖို့ရာသောတာကဆိုအပြစ်တွေကျေစေဖို့ရာကတော့ဘုရားရှင်ကမဟုတ်ဘူးဘယ်လိုရင်းနေတဲ့ကိုရောက်နေနေတဲ့ဒီပါတဲ့ဘယ်ကြည့်တယ်နင်တို့ဘုရားရှိခိုးရလားရပါတယ်ဗျာကဲဆိုတော့ဆိုဩဃကဩဃကလို့ဆိုကြတယ်ဘုရားရှိခိုးတယ်အဲ့ဒါဘုရားရှိခိုးမဟုတ်ဘူးဘယ်လိုဩဃကနဲ့ကြတော့ပြီးတော့မှဘယ်လိုသီလတောင်းသီလတောင်းပြီးတော့မှနမောတ္တဘုရားတော်ဆိုတာဆရာတော်တန်ခါးတွေချက်တယ်အဲ့ဒီကမှဘုရားရှိခိုးအဲ့ဒါတရားမရလို့ဒီနမောတ္တဘုရားသက်စိတ်ဆိုပါတယ်ဘယ်လိုကြောင်းမှာတောင်ဆုံးမှာပြန်တော်မူသားတဲ့ဆရာတွေတက်တဲ့60နှစ်မြင့်မှာပြန်တော်မူသားတဲ့ဆရာတွေဒီမတန်နဲ့ကြိုးစားပါတယ်ကိုကျောင်းကဆရာတွေဖြစ်ပြီးတော့ဇာယုလို့ဆက်လို့ဘုန်းကြီးမရွေးပဲထားတာကျရိပြန်တော်မူတော့မကုန်မတိုးလို့မဟုတ်ဘူးမိစ်တွေတော့ညှော်တာမရှိတော့ဘူးဒီမိစ်တွေစက်ကူစားချင်းချင်းရှိုးတာတော့ညှော်သေးတာပဲအဲ့တော့အာဟုံးကြတာမရှိဘူးဒါတော့ဘုရားကြီးတို့ကရောက်လာတဲ့ပုဂ္ဂိုလ်တွေကဘာကိုပြောနေမလို့ဒီအဲ့နမောတ္တပုဂ္ဂိုလ်သက်စိတ်ရှိခိုးကြနမောတ္တသက်စိတ်ရှိခိုးကြတိုက်တွန်းဘယ်လိုလုပ်လို့ဒီဘုရားတော်မြင်နေလေးတွေကတာဝန်ဆူကျဲအားရနေတော့ဒီဘာတော်เสียရှိရင်းတဲ့ဆရာတော်ကြီးကအဲဒီဂျင်းမိုးချိုးအပြင်းပြအစင်ရပြင်းပြင်းလို့ဒီဘုရားရှိသွားပြီတဲ့အချိန်မှာကျတော့၅ပါးတိရဒီနမောတ္တနဲ့သက်စိတ်ရှိခိုးတဲ့သက်စိတ်ရှိခိုးပြီလို့ရှိရင်သစ္စာပြည့်ပြီတဲ့ဘယ်လိုပြောမလဲအရင်လောက်ဒီယခုမြတ်စွာဘုရားကိုနမောတ္တနဲ့ဘုရားရှိခိုးနဲ့သက်စိတ်ရှိခိုးတယ်ဆိုတာမှန်ပါလေအခုရှိခိုးတော့ကမှန်အောင်လားဒီမှန်တော့ဆိုတဲ့သစ္စာကုသိုလ်ကြောင့်အကျဉ်းတော့သာနာကဏ္ဍမှာဖြေးခြင်းရံနဲ့အန္တရာယ်ဖြစ်ပါသည်ဆိုတာဘုရားကျင့်တာပဲရောင်းမယ်ဆိုလို့ရှိရင်အကျဉ်းတော့ရောင်းမှဝင်မှကောင်းမှဆိုခြင်းနဲ့ကတောင်းတာလေဒါသို့လို့ကျင့်တာတောင်းဖို့ဒီသစ္စာကုတာဘုမသဘာဝညာဘာမှာတခါလေအိမ်မဆိုးရမဆိုးဒီမဲ့တည်းဆိုလို့ရှိရင်အရတူကြောင့်ဗျာထမင်းတော်ကသိဒီရကျင့်တဲ့မောတ္တသဘုရားရှိခိုးနဲ့မြတ်စွာဘုရားကိုသက်သေရှိခိုးရှိခိုးပြီးလို့ဒီအရှင်တို့ဒီမြတ်စွာဘုရားကိုနမောတ္တသသက်သေနမောတ္တသဘုရားရှိခိုးနဲ့သက်သေရှိခိုးတယ်ဆိုတာသင်ပါတယ်။ဤမင်္ဂလာပြောတဲ့တစ္ဆာပြုလို့ကြအရှင်တို့ရဲ့အိမ်မဆိုးရမယ့်ဆိုးတွေကြောက်ပါပြီဆိုတော့ကြောက်ပါပြီ။တစ္ဆာဆိုတာကအာဟုတုံမှာမူသာဝါဒကုသိုလ်မှာကတစ္ဆာဝါစာ၄ဆုံးပါသည်။အကုသိုလ်မှာမူသားအကုသိုလ်ကအကျိုးကြီးတယ်ကုသိုလ်မှာသစ္စာကုသိုလ်ကအကျိုးကြီးတယ်ဆိုတဲ့အတိုင်းအဲ့ဒါကိုပြုတာအမှန်ပါလို့ဒီဒီဆရာရေးဝန်အမှန်ခံရပြီးတော့ဆိုရင်ဒီသစ္စာမှန်တာပဲဟုတ်လားဒီချက်ချင်းဘုရားရှိခိုးတော့မမှန်မှန်မှန်တာဒီအဲ့ဒါရေဝန်ကြီးနဲ့လောက်ကြည့်အဲ့နမောတ္တရမဟာဗနာမဘုရားရှိခိုးရင်ဘုန်းကြီးတို့ဘုရားရှိခိုးပြီးတော့အမျိုးသမီးရေးမျိုးခေါ်ကြပြီးတော့ဒီတရားတော်ကိုဘုရားရှင်ဗုဒ္ဓမြတ်ကြီးဒေဝိကနာဘလောကမှာသခင်တော်မူရင်ဘယ်ပုဂ္ဂိုလ်တောင်းပြီးတော့ဟောကြားတော်မူတာလေဘုရားရှင်ဗုဒ္ဓမြတ်သာဝတိတိဒီကုံတောင်းမှာသခင်တော်မူတဲ့အခါယိကာတိတိုင်းကောသလတိုင်းလို့ခေါ်တဲ့တိုင်းကြီးနှစ်တိုင်းကိုဆိုရတဲ့ဘုံလုံးအန္တဝါကြီးတဲ့ကောသလမိရဲ့မိဘရားကြီးမန္လိကာဆိုတာရှိ
ဝဒနာမင်းကြီးကမိဖုရားကြီးတွေတော့အများကြီးမှာပါဒီမန္တိကာကတော့ချင်းရှားတယ်ဘာလို့မန္တိကာကိုသူကအမှန်တန်ချစ်မန္တိကာကလည်းအမှန်တန်လိမ်မာတဲ့မိဖုရားကြီးမင်းကြီးမှာအထက်ထက်ဂျုံကြီးဆိုတော့ဒီဟာကမန္တိကာကဖြည့်ရှင်းပြည့်တယ်မန္တိကာကိုတိုင်မြင်မန္တိကာကတိုင်မြင်လို့ရမန္တိကာကလည်းဘုရားတရားတန်ခါယတနာသုံးပါးကိုသူကအမှန်တန်ကြည်ညိုတယ်အဲ့တော့ကြည်ညိုတော့ကြောင်းကဘုရားကိုလည်းသူကသွားနေရှိဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့လည်းကြီးကြီးအကျွမ်းတော်မြေဆိုင်ဆက်ရောက်သားရည်အဲ့တော့အဲ့ဒီမန္တိကာကဘုရားရှင်ကိုယ်တော်မြတ်တောင်းပြီးဒီတုံကြောင့်မှာသတင်းတော်တော်မူတဲ့ကတည်းကဘုရားရှင်ကိုယ်တော်မြတ်ကြီးထံကိုသွားရောက်တဲ့ဆိုလို့ချင်းအကျိုးလေးလေးနဲ့ရှိဖို့ဥစ္စာပြီးတော့မန္တိကာကဘုရားရှင်ကိုယ်တော်မြတ်ကြီးကိုအမေဘုရားပြတ္တနာမေးအမေဘုရားပြတ္တနာပဲဒီမေးတယ်ဆိုတော့ဆိုကြည့်ယောဝါဆိုဝါဘုရားဘုရားဩဒာရှာယိဩဒာရှာယိသကုနေပါသုနေပါမိမမြာမိမမြာကျောင်းသားအပေလီသုနေပါယောဟာဆိုဝါသုဝါသုဝါဩဒာရှာယိဩဒာရှာယိသကုနေပါသုနေပါမိမမြာမိမမြာကျောင်းသားအပေလီသုနေပါယောဟာဆိုဝါသုဝါသုဝါရှာရေသုသာရှာရေသဘူနေပါသုနေပါသိမမြာသိမမြာကျောင်းသားအပေလီသုသာရှာရေဒါနဲ့ပရိသတ်ဘုရားဒေသနာတော်ကိုကြည့်ပရိသတ်ဘုရားဒေသနာတော်ဆိုတော့ဒီအဝိုင်းကပဓာနာမဟုတ်ဘူးပရိသတ်ဘုရားဒေသနာတော်ဆိုတာကအကြောင်းအကျိုးပြဒေသနာတော်ပါဗျာဒီအဝိုင်းကြီးမရေးပဲနဲ့ဆိုတော့ဒီကအပေါ်ကအကြောင်းအောက်ကအကျိုးဒီကအကြောင်းဒီကအကျိုးလေးမရဘူး။ရတာကဒီဝိုင်းကကြည့်ကြအောင်ကြွနေတဲ့အစီအစဉ်အောင်ရေးထားတာပဲ။ဒီဝိုင်းကလည်းကြည့်လို့ဒီတင်နာမတစ်ခွက်လုံးကြီးအကြောင်းကိုတင်နာမတစ်ခွက်လုံးမှာဖွဲ့တယ်။တင်နာမတစ်ခွက်လုံးကဘာလို့လဲဟုတ်လား။ဒီတင်နာကအကြောင်းကြည့်လို့ဒီတင်နာကအကျိုးမပေါ်လာဘူးလား။အဲ့တော့သုံးနာမတစ်ခွက်လုံးကြီးအကြောင်းကိုသုံးနာမတစ်ခွက်လုံးမှာပါတယ်။လေးနာကတော့ပါလေ။အကျိုးကိုဟုတ်ကဲ့အဲ့တော့ပြောမယ်ဆိုလို့ရှိရင်အတိတ်အကြောင်းကြောင့်ပြစ္ဆုတ်ပါအကျိုးမပေါ်ဘူးလားပေါ်ပါဘူးပြစ္ဆုတ်ပါအကျိုးပေါ်တယ်ပြစ္ဆုတ်ပါအကြောင်းကြောင့်အနာတအကျိုးပေါ်တယ်လို့မလားဟုတ်လားပေါ်ပါဘူးဒါတဲ့ကကျတော့အကြောင်းကောင်းရင်အကျိုးမကောင်းဘူးလားပေါ်ပါဘူးအကြောင်းမကောင်းရင်အကျိုးမကောင်းဒီတော့ကိုပြတယ်ဟုတ်ကဲ့လားဒီတော့ကမန္တိကာကနေပြီးတော့မြတ်စွာဘုရားကိုရှောက်တာကဒီမှာအမျိုးသမီးကဒီမှာဆိုတော့နှင်းနာဘမှာမနေဘူးလားနှင်းနာဘဆိုတော့အခုယောဝါဆိုးဝါဥစ္စာစား၍တကိုးနေပါဆိုတော့ရုပ်ဆိုးတာလည်းပါလေအကျိုးပဲဟုတ်ကဲ့လားဥစ္စာစားတာလည်းတကိုးနေပါတာလည်းအဲ့တော့မြတ်စွာဘုရားဒီလောကမှာအချို့ကျိုးသောအမျိုးသမီးတွေရှိကြပါတယ်ဗျာဘယ်လိုအမျိုးသမီးတွေလဲဆိုတော့အချို့အမျိုးသမီးတွေမှာယုတ်ကလည်းဆိုးပါလေခင်ဗျာဥစ္စာကလည်းကြားပါပါလေခင်ဗျာတကူကလည်းနေပါပါလေခင်ဗျာအဲဥစ္စာရုပ်ဆိုးပြီးတဲ့ချိန်ကလည်းဥစ္စာကတကူနေပါကြည့်ရင်အကြောင်းကအပေပါနေအကြောင်းမပြန်မေးရဟုတ်ပြီလားအကျိုးတော့မမြင်နေဘူးလားမြင်နေပြီလားအကျိုးတော့မြင်နေပြီဒီအကျိုးဟာဘာကြောင့်လဲလို့မသိလို့မေးနေတာနော်အဲလိုအကျိုးကိုမြင်ပြီးတော့အကြောင်းမသိတဲ့ချိန်ကတော့ဘုရားခံစင်းလို့လို့ဒီလိုပြောနေတာမရှိဘူးလားဘုရားခံစင်းလို့ဆိုတော့ဘုရားကမျက်နှာလိုက်ရမရဘူးလားဟုတ်ပါဘူးလားဘုရားကမျက်နှာမဟုတ်ဘူးအဲ့ဒါအကြောင်းကိုမသိတဲ့အချိန်မှာကျတော့အဲ့ဒါဘုရားဆိုပြီးတော့ဘုရားကိုပုံချလိုက်တာပဲအဲ့တော့အမျိုးသမီးကမျိုးမရတာဘူးလားအယုတ်ဆုံးပြီးတော့ဥစ္စာစားပြီးတော့ဒုက္ခနေပါတဲ့မိန်းမတွေဘာအကြောင်းကအဲ့လိုဖြစ်နေရတာလဲလို့မျက်စောဘုရားကမေးတာပြီးတော့မှအခြေကိုပေါင်းစုံကြတယ်ဘာသာသာတို့ဒီယောဝါဆိုဝါယောဝါဆိုဝါဥစ္စာများလေဥစ္စာများလေဒုက္ခကြီးမှာမိမများမိမများကျောင်းသားအပေလီကျောင်းသားအပေလီယောဝါဆိုဝါယောဝါဆိုဝါဥစ္စာများလေဥစ္စာများလေတကူကြီးမှာတကူကြီးမှာမိမများမိမများကျောင်းသားအပေလီကျောင်းသားအပေလီယောဝါဆိုဝါချို့ချို့တော့အမျိုးသမီးတွေကြတော့ယုတ်ကဆိုးပါတယ်ခင်ဗျာ။ဒါနဲ့ဥစ္စာကြတော့ပေါ်များပါတယ်ခင်ဗျာ
တကူကလည်းကြီးမားပါတယ်ခင်ဗျာအဲ့ဒါဖေးကြောင်းကြောက်ပါလေလို့အကြောင်းကိုပြန်မမေးဘူးလားဖြစ်တော်နေတဲ့အတူတရားတွေဟာသူ့အတူဖြစ်တာဟုတ်လားဟုတ်ပါဘူးအကြောင်းကြောင့်ဟုတ်ပြီလားဘယ်ဘက်နေလို့ဖြစ်တာလားဟုတ်ပါဘူးဘယ်ဘက်နေလို့ဖြစ်တာလားဟုတ်ပါဘူးအကြောင်းကြောင့်ဟုတ်ပြီလားပရိသတ်တို့ကဒေသနာတော်ဟောတာကအဲ့လိုသူ့ဘာသာသူဖြစ်တယ်အလိုလိုဖြစ်တယ်ဘယ်ဘက်နေလို့ဖြစ်တယ်ဘယ်ဘက်နေလို့ဖြစ်တယ်ဆိုတဲ့အကြောင်းကြီးကိုဘုရားကပေဖြတ်ပြီးတော့မှအယူမှန်ရောက်စေခြင်းကိုခေါ်တာနော်ဒီထဲမှာကအတိတ်ကြောင်းနဲ့ပါလေဘုရားရှင်မျက်တွေပါလာပါပါတပည့်တို့ကကြိုးထဲမှာလည်းပါလာပါပါဆိုကြည့်နိုင်ခြင်းစကြာနိုင်ခြင်းစကြာဘုရားပြမာဘုရားပြမာနိုင်ခြင်းစကြာနိုင်ခြင်းစကြာဘုရားပြမာဘုရားပြမာသကုရှင်မင်းသကုရှင်မင်းခံခြင်းမပါခံခြင်းမပါသကုရှင်မင်းသကုရှင်မင်းခံခြင်းမပါခံခြင်းမပါကြောင်ကြောင်ဖြစ်ကြောင်ကြောင်ဖြစ်ကျိုးစိတ်ခန္ဓာကျိုးစိတ်ခန္ဓာဒီခန္ဓာရဲ့ပါခန္ဓာလဲကျိုးခန္ဓာအလိုလိုဖြစ်တာလားအကြောင်းကြောင့်လားဘုရားကမြေလိုဖြစ်တာလားအကြောင်းကြောင့်လားဘုရားကမြေလိုဖြစ်တာလားအကြောင်းကြောင့်လားဒီအဲ့ဒါကိုသိချင်သဘောပေါက်ဖို့လိုတယ်အဲ့ဒါမပေါက်လို့ဒီအယူလွဲတတ်တယ်အကြောင်းကြောင့်ဖြစ်ကြောင်ကြောင့်ဖြစ်ကျိုးစိတ်ခန္ဓာကျိုးစိတ်ခန္ဓာဒီလိုအာမတ္တပိရိသာမတ္တပိရိသာဒီတော်အားဒီတော်အားမတ္တပိရိသာမတ္တပိရိသာနာမည်တရားနာမည်တရားဘုရားပြမဘုရားပြမသို့ရှင်မင်းသို့ရှင်မင်းခံခြင်းမပါခံခြင်းမပါအကြောင်းကြောင့်ဖြစ်သောသောဖြစ်ဒုစိခန္ဓာဒုစိခန္ဓာဒီတော်အားဒီတော်အားမတ္တပိရိသာမတ္တပိရိသာမိမိတို့ကလူဖြစ်တဲ့နတ်ကြီးတွေမြမာကြီးတွေရရှိတဲ့ခန္ဓာကိုယ်ကြီးတွေအကျိုးခန္ဓာဘာခန္ဓာလဲအဘေဘုံသားကြီးခန္ဓာလဲဘာခန္ဓာလဲခန္ဓာလေးဒီဟုတ်ပြီလားဒါပေမဲ့ခန္ဓာကြီးတူလားလူပဲကြည့်တဲ့အမျိုးသမီးကလည်းကမအမျိုးသမီးကလည်းရုပ်ဝါကလည်းဆိုးတယ်ဥစ္စာလည်းရှားတယ်တကိုယ်လည်းနေတယ်ဘယ်နှမျိုးကောင်းလဲဘယ်လိုမှမကောင်းဟုတ်ပြီလားဒါဘာကြောင့်လဲဆိုတော့သူ့အကြောင်းမရှိရဘူးလားဒုရိယမျိုးတွေကြတော့ယောက်ကဆိုးတယ်ပစ္စည်းကတော့ပေါ်တယ်တကူကတော့ကြီးတယ်ဆိုတော့ဘယ်နှခုကောင်းလဲတကူကောင်းတယ်တကူမကောင်းဘူးဒါလည်းဘာကြောင့်လဲတဲ့အကြောင်းမဲ့တဲ့ရှိမှလားရှိဘူးနှလို့ပြရတော့ဘူးလားဒါတော့ဘာလို့ဒီယောက်ဝါဖလားများဘုရားဖလားများဥစ္စာရှားကြီးဥစ္စာရှားကြီးတကူနေပါဘုရားနေပါမိမများ
ပရိစ္ဆေမြို့ကဒေသနာတော်ဆိုတာဟောလို့မဆုံးတဲ့တရားဘုရင်တို့ဟောတာပဲနှစ်တန်းနှစ်တန်းဟောတာမဆုံးသေးဘူးရှင်းနေတာလည်းဆုံးမှာမဟုတ်သေးဘူးမဆုံးတရားပဲဆိုတာအမြဲတမ်းနေနေတဲ့တရားကသင်တဲ့သမုဒ္ဒရာထဲမှာယုံငယ်လေးကထောက်လို့ရှိရင်ပြီးမလားအဲလိုပဲတင်တဲ့သမုဒ္ဒရာထဲမှာယုံငယ်လေးထောက်လို့မပြီးဘူးလို့ပရိစ္ဆေမြို့ကမြန်အကုန်ပြီးလို့ကိုမလွယ်ပါဘူးတဲ့အဲ့လိုနေနေခက်ခဲတရားဒီတော့အမျိုးသမီးကိုပဲနှစ်ယောက်ရသွားပြီလေ။၃ယောက်ရတော့နောက်တစ်ခါကျတော့ဆိုရင်ရုပ်ဝါနာညာဥပ္ပါဒာညာဥစ္စာညာကြီးဥစ္စာညာကြီးဘုကြီးမှာဘုကြီးမှာမိမညာမိမညာကျောင်းသားအပေကြီးကျောင်းသားအပေကြီးရုပ်ဝါနာညာဥပ္ပါဒာညာဥစ္စာညာကြီးဥစ္စာညာကြီးဘုကြီးမှာဘုကြီးမှာမိမညာဟောနေတယ်နော်လက်ကဟောနေတယ်ဘယ်သူဟောနေလဲ
ကိုယ်ကိုဖတ်နေတာမဟုတ်ကိုယ်လုံးတာကိုယ်ဒီလုံးတဲ့ဟုတ်ပြီလားကိုယ့်ရဲ့အကြောင်းကိုကြည့်ကြတော့ငါတော့ဘာဖြစ်မလဲဘာလို့မပြောနိုင်ရပါလဲဟုတ်ပြီလားဣတိကြကြပါလေအဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကနေတော့ဒါနိဒာကိုအဖြေပြတယ်တစ်ခုချင်းဟုတ်ပြီလားလောဘဆိုးဝဥစ္စာရှား၍တကူနေပါမိစ္ဆာများကြောင်းလားအပေစီမမေးဘူးလားမေးပါဘူးဆိုပြီးသောတာကြီးများသောတာကြီးများမိစ္ဆာများမိစ္ဆာများဘုရားဆိုးတည်းဘုရားဆိုးတည်းသောတာကြီးများသောတာကြီးများဒါပေမဲ့ဒေါသကံကြောင့်အယူဆိုးတဲ့ဆိုတာယုံလား
မယုံလို့ဒီစိတ်ဆိုးတော့ခံသွားကြည့်ဒီဘာလို့ရမှာလဲစိတ်ဆိုးတော့မှကြည့်ရင်တတိယရုပ်နဲ့စိတ်ဆိုးတော့ရုပ်နဲ့ဘယ်လိုလဲစိတ်ဆိုးတဲ့အခါကဘယ်လိုနေလဲဒီလိုရုပ်မပေါက်ပါဘူးဒီအဲ့ဒါကြောင့်တကယ်ကြည့်တော့ကံယုံမှကြည့်တော့ဒါကိုပြောတာဟုတ်ကဲ့လားဒါမှစိတ်ကမလုံးမလေးကြီးပြီးတော့မြေတို့မှန်နေသွားကြည့်တတိယရုပ်ကပုံမလာတော့ဘူးဒီအဲ့ဒါကြောင့်မလို့အဲ့ဒီရုပ်ကဒီကဒီကနေပြီးတော့စိတ်ကမလုံးမလေးဆိုတော့မှန်နေမှာတော့မှန်ကဒီကကြီးတဲ့လူကအကြောင်းမှန်နေမှာအကျိုးဖြစ်တာဟုတ်လားဒီလိုဟုတ်ပြီလားအဲ့ဒီဘက်ကဒီကစိတ်ဆုံးမှုဆိုတဲ့ရုပ်ကပါလေအကြောင်းမှန်နေတာပါလေအကျိုးဒါမှန်နေမှာသွားပြီးတော့မထမ်းစုလိုက်မထမ်းစုတော့ဒီကလက်ခံစုတော့မှန်နေမှာဘယ်လိုနေလဲဘုရားကျေးဇူးရှိပါတယ်။အဲဒါကြောင့်ဒီဘဝမှာနှခမ်းကျေလို့ဒီနောက်ဘဝကျနှခမ်းပြီးဖြစ်။ဒီလိုစိတ်မဆိုးဘဲနဲ့ဒုက္ခလာမြဲနှခမ်းရှိလာကြမရှိဘူးလား။ဘာလို့ရှိလာ။ဘုရားကဘာလို့လား။ဒီသာကရုံးဝါဆုံးများဥစ္စာရှားပြီးဥစ္စာရှားတာမလားဘူးလား။ဆိုကြည့်မပေကညာမေကညာမိမများမိမများကြာပါဥစ္စာသည်ဥစ္စာသည်မပေကညာမေကညာမိမများမိမများကြာပါဥစ္စာသည်ဥစ္စာသည်မပေကညာမေကညာမိမများမိမများကြာပါဥစ္စာသည်ဥစ္စာသည်အတိတ်ဘဝကနေပြေးခြင်းတန်ရင်ဒုရန်းကြီးဆိုတာမပြုတ်ခဲ့ဘူးဆိုလို့ရှိရင်ဒီဘဝမှာဥစ္စာရှားသည်ဆင်းရဲသည်ဟုတ်ပြီလားအဲဒါကြောင့်ဘယ်သူမပြုတ်မိမိဘူးလို့မဆိုဘူးလားမိမိပြုတ်ရတဲ့ဥစ္စာတွေသူများပြုတ်တာလားဒီအဲ့ဒါသိရုံကတော့ဘယ်သူမပြုတ်မိမိမျိုးမိမိကဖြစ်နေတဲ့အကျိုးတွေမိမိပြုတ်ခဲ့တာတဲ့ဟုတ်ပြီလားမိကြီးတဲ့ချင်းကကျတော့ကိုယ်မှာကောင်းကျိုးဖြစ်ခြင်းလားမကောင်းကျိုးဖြစ်ခြင်းလားမေးလို့ရှိရင်ဘုရားရောက်တဲ့ရတာဘာစုတောင်းကောင်းတဲ့စုလို့မတောင်းဘူးလားဘုရားကမပေးဘူးနော်ဩမတနာလို့လေဒီဘုရားကဟုတ်ပြီလားဘုရားစုတောင်းမပြည့်ဘူးလားမဟုတ်ဘူးကဲမစုတောင်းပြည့်လို့ထိုင်မတောင်းလားမပြည့်သေးဘူးလားပြည့်လို့သာစုတောင်းပြည့်လို့သာပြည့်လို့ရှိရင်လည်းလူတွေလည်းပြည့်ကုန်တယ်သူတို့တက်ချင်တယ်သူတို့စုတောင်းပြီးတက်နေပါလားဟုတ်ကဲ့ဘုရားကဘုရားကတတ်တာလားတရားမလို့ဘာကြီးလို့ပါအမရပုရမှာရွှေကျဲရဲ့ဘုရားဆိုတာရှိတယ်ရွှေကျဲရဲ့ဘုရားဆိုတာရှိတယ်ရှင်တော်ကအဲ့ဒီဘုရားကိုမင်းကြီးမင်းသားတွေအကူခံတယ်ဘုရားပိတ်ထားတာသုဒ္ဓမီကုသမှာဆိုလို့အဲ့တော့ကဘုရားကဘုရားကူးမရတော့တောင်းတောင်းရတာဟုတ်ကဲ့လားအဲဒါကြောင့်မလို့မဟုတ်ပါဘူးတဲ့ဘရဝတိမာကလာခဲ့တာကကုသိုလ်ကအကုသိုလ်ကလည်းမလာဘူးလားအခုဒီနေ့လူဘုရားနာလူလောကဆိုတော့မိတ္တကကံနဲ့လာတယ်ဘာကံနဲ့လာတာလဲမိတ္တကကံဆိုတော့ကုသိုလ်နဲ့အကုသိုလ်ရောပြည့်တဲ့ဘဝဘဝကလာခဲ့တာဟုတ်ပြီလားပြည့်တိတို့ဘာမှကြည့်လေကတိတို့ဘာမှမလို့နေနေနေကရံကံရံကအကုသိုလ်တွေလည်းမပြည့်ဘူးလားအကုသိုလ်တွေလည်းမပြောဘူးလားအကုသိုလ်တွေလည်းမကြံဘူးလားကုသိုလ်လည်းမပြည့်ဘူးလားသူတို့လည်းမပြောဘူးလားသူတို့လည်းမကြံဘူးလားဘုရားများဘုရားများတော့များတော့များအဲ့တော့ကျောင်းများနေစီမှာကျတော့ပြည့်နေတယ်နေတယ်ဆိုတော့ဘုရားတော့ကောင်းအောင်ဆိုတော့မကြိုးစားဘူးလားအကောင်းနဲ့အဆိုးအကျိုးပြုဘုရားများတယ်အဆိုးကများတော့ခကြီးကဆိုးလို့ပေါ့လေမင်းတွေကဆိုးလို့ပေါ့လေဒါပဲလို့ခိစ္စရာဘယ်လိုလုပ်တာဟုတ်ပြီခိစ္စရာကပါဠိတော်ကခိတ္တခိတ္တဆိုတာအပိုင်းချဒီပိုင်းချထဲမှာနေတဲ့လူတွေဆိုရင်ဒီခိကြီးပါဖြစ်ကြတယ်ဟုတ်လားဟုတ်ပြီလားတဲ့ခိတ္တတူအပ်ပြီးဖြစ်လာတဲ့လူတွေကလောက်တာလားဒါပေမဲ့ခိရကြောက်ပြကောင်းတယ်လူတွေကြောက်ပြကောင်းတယ်ဘယ်လူတွေကြောက်ပြကောင်းလဲအဲ့ဒီလူတွေကဘုန်းကြီးကြောက်တယ်ဘောဘူးလားကဲအဲ့ဒါကြောင့်မလို့အဲ့ဒါမမြင်တဲ့ခြင်းကသမားကြီးတော့ပုံချဘယ်သူမပြုတ်မင်းကြီးမှုဆိုတာကိုသိကြကြည့်ဟုတ်ကဲ့လားဘယ်သူမပြုတ်မင်းကြီးဆိုတော့ကိုယ်ဒီနေအဲ့ခစ်ထဲမှာမပါဘူးလားပါပါဘူးကိုယ်လည်းအဲ့ဆိုးရဲထဲမှာမပါဘူးလားပါပါဘူးပါပြီအခုကိစ္စဆုတ်ကပ်ချီတဲ့ဘာဖြစ်တယ်လဲဆုတ်ကပ်ချီဆိုတဲ့ခြင်းကကျတော့ဓမ္မဇပွဲတစ်လုံးရှိတယ်ခြေတော်လေးချောင်းရှိတဲ့ဇပွဲဟုတ်ကဲ့လားဆုတ်ကပ်ချီဆိုတာခြေတော်လေးချောင်းရှိတဲ့ဇပွဲမှာခြေတော်၃ချောင်းကျိုးနေပြီ
ကဲဒီတော့ဘယ်လိုထအောင်လဲသူချိန်လေးတော့ဘယ်နှယောက်ကျိုးနေလူ၄ယောက်ဆုံးလိုက်လို့ဆိုရင်၃ယောက်မကောင်းဘူး၁ယောက်ပဲကောင်းပြီကဲတော့တဲ့ကူမပိုင်းတော်လာတော့ပြီပဲတဲ့ပါမ၁ယောက်တဲ့ပါမ၁ယောက်တဲ့ပါအဲ့ဒါ၃ယောက်ဆုံးလို့ဆိုရင်၄ယောက်ဆုံးရင်အဲ့ဒါ၃ယောက်မကောင်းဘူး၁ယောက်ပဲကောင်းပြီအဲ့ဒါတော့အကောင်းရှားသွားတယ်ဟုတ်လားဆုံးကဖြစ်မှာဒီတိုင်းပဲအဲ့ဒါကိုကိုကိုပဲကောင်းအောင်မင်းတွေကြိုးစားတာဟုတ်ပြီလားမကောင်းဘူးလို့တော့ငါလည်းမကောင်းတော့ဘူးဆိုသူလည်းတော့ငါလည်းတော့မဆိုသွားပြီဟုတ်တယ်တော့ဟုတ်ပြီလားအဲ့ဒါအဲ့ဒါကြောင့်မလို့အတိတ်ကဒါနာမေးပါတဲ့ပုံအမျိုးသမီးများဒီပြိဿကမှာသာဖြစ်လေဥစ္စာရှားသည်ဟုတ်ပြီလားအမေပဲမွဲလို့မွဲတာလားဟုတ်ပါဘူးသူ့တို့ကအတိတ်ကဒါနာမေးပါတဲ့အတွက်ကြောင့်ဒီမှာကရှားပါသည်တဲ့တချို့အမေပဲဆန်းလာပါတယ်ကျဆင်းရဲနေတဲ့သားသမီးတွေမရှိဘူးလားရှိတယ်တချို့ကျတော့အမေပဲဆင်းရဲတဲ့ဆန်းလာတဲ့သားသမီးတွေမရှိဘူးလားဒီလာတော့နေ့ကဗာလဲလာခဲ့တယ်ကံနဲ့လာခဲ့တာဟုတ်ပြီလားကျတော့လာတော့လည်းတယောက်သေးပါတဲ့ပြန်တော့လည်းတယောက်သေးပါလို့မပြောဘူးလားတယောက်သေးလာပြီလဲဗာယူလာခဲ့တယ်ဆိုတဲ့ဇင်ကတော့ကိုပြုတဲ့ကံကိုပြူလာခဲ့သည်ယူလာခဲ့ဘူးလားဆင်းရဲတဲ့ကံပါတဲ့ပုဂ္ဂိုလ်ကဒီဘက်ကမှမဆင်းရဲဘူးလားဒီဒီဘက်ဘာမှလည်းတခါဆင်းရဲပြလားနောက်ဘက်လည်းဆင်းရဲတဲ့ကံတွေယူသွားတာလည်းမရှိဘူးလားအခုဒီဘက်ဘာတော့မှချမ်းသာတဲ့ကံလာယူလာပြီးတော့ဒီဘက်ဘာမှချမ်းသာပြီးတော့နောက်တော့ဆင်းရဲတာတွေယူသွားတာလည်းမရှိဘူးလားအခုဒီမှာကြတော့ဘာဖြစ်လို့ဥစ္စာရှားတယ်လို့ဒီနေ့အတိတ်တုန်းကလူမှုတန်းမှုလူတန်းမှုနေပါတဲ့အတွက်ဥစ္စာရှားသည်တဲ့အဲ့ဒါမပေါ်တော့ဘူးလားဟုတ်ကြောင်းနဲ့သူဟုတ်ပြီလားသာရကကြတော့သူတိမာနာကြီးမှာမာနာကြီးမှာဒိမများဒိမများသဒ္ဒိုနိဗ္ဗာတိသဒ္ဒိုနိဗ္ဗာတိမာနာကြီးများမာနာကြီးမှာမာနာကြီးမှာမာနာကြီးမှာဒိမများဒိမများသဒ္ဒိုနိဗ္ဗာတိသဒ္ဒိုနိဗ္ဗာတိမာနာကြီးမှာမာနာကြီးမှာဒိမများဒိမများသဒ္ဒိုနိဗ္ဗာတိမာနကဘုန်းကြီးစီယုံကြီးဖြစ်စီဆုံးတရားဟုတ်ပြီလားစီယုံကြီးဖြစ်စီပြီးတဲ့အချိန်ကလည်းကိုယ့်ကိုယ်လူအောင်ကြပြုအောင်ကြဖြစ်အောင်မလုပ်တာလေမာနာနော်ဒီဘက်မှာမာနကြီးတဲ့ပုဂ္ဂိုလ်စီယုံကြီးလည်းရပါလားမရဘူးဒုမုံဒုမုံလည်းမများဘူးလားကိုယ်ကလည်းကျမသိမှမစင်ရဘူးလားမာနကြီးလို့ကြည့်သူကတခါတည်းတန်ကြောင်းလူသားတဲ့ဘူကြီးလူပဲတောင်းတာတောင်းတာမဟုတ်တောင်းတာဖြီးတောင်းတာဟုတ်ပြီအဲ့ဒါသင်မင်းတွေမှာစပါတော့ဒီရတာမဖြစ်ဘူးလားဖြစ်တာ။နင်းလေကြိုးကျင်းလို့ဘူးလား။အေးအဲ့တော့ဘာနာကြီးမတဲ့ကကိုယ်လည်းအနေဖြစ်ဘေးရပုဂ္ဂိုလ်လည်းအနေမဖြစ်ဘူးလား။ဟုတ်ပါဘူး။ဒီအနေခဲ့ပြီးတဲ့ကျင်းကဒီဘဝမှာလည်းကိုနာဘသူကောက်ပါလား။ဟုတ်ပါဘူး။အဲ့လိုကပဲနဲ့တကားလည်းအဲ့ဒါစင်းရဲ့စင်းရဲ့ပြီးတော့ဒီမလုံးကနောက်လောက်ကကျတော့အမျိုးရဲ့စီတစ်ခါမတော်ဘူးလား။ဟုတ်ပါဘူး။ဘုရားနည်းပါးတဲ့စီမတော်ဘူးလား။ဟုတ်ပါဘူး။အဲ့ဒါဆိုဘာနာအကောင်းလား။ဟုတ်ပါဘူး။မကောင်းလို့မကြည့်တဲ့စီကလား။မှာဗမာလိုလေအဲ့ဘာလို့ကမာနကြောက်ကြတော့ကောင်းနေခိုးစားလေးပါလေမာနရှိရေမရှိဘူးလားခိုးစားတော့ဘယ်နဲ့ပေါ့ဒီကသူကပြန်ကြိုက်တာလေအမလို့နဲ့ငါတော့ကြိုက်ပါလို့မလာဘူးလားအတော့ကြောက်ကြကောင်းနေမာနဒီမာနက၃မျိုးရှိတယ်မြတ်တဲ့ပုဂ္ဂိုလ်ကလည်းပဲခလားငါမြတ်တယ်ဆိုတော့မှန်မရှိဘူးလားမမြတ်ဘူးတန်းတူတဲ့မှန်ကနေနေကလည်းဘာထူးလေအဲ့ဒါလည်းပါလေမာနဟုတ်ပြီလားငါကလည်းသူ့သမီးစားရမှာမဟုတ်ဘဲနဲ့ငါဘာအရေးဆက်ရပါလေဒီအောက်ကြတဲ့သူကလည်းဘယ်လိုကြီးလဲမာနရှိတယ်အဲ့ဒါမြတ်တဲ့ပုဂ္ဂိုလ်မှရှိတဲ့မှန်ကတေရမှန်လေဟုတ်ပြီလားငါနေနဲ့မြတ်တယ်နေငါဘာအရေးဆက်ရမှာလေအတေရမှန်တရားနဲ့တရားတန်းတူနေတော်လည်းကမာနမရှိဘူးလားရှိပါဘူးဒီနေ့ကလည်းဘာသူတော်မှတ်လို့ပဲဆိုတော့မှအဲ့ဒါသရိတာမန်လို့ခေါ်တယ်ဟုတ်ပြီလားဟုတ်ပါဘူးအောက်ကျမဲ့ပုဂ္ဂိုလ်တွေလည်းစီနာမှာဒီမှာမရှိဘူးလေနေ့ကဘာရေးလဲနေ့တစ်ပတ်မှာဆက်မှာမဟုတ်တော့ငါလုပ်တာငါလုပ်စားတာပဲဆိုတော့မာနမရှိဘူးလားရှိပါဘူးမာနဟုတ်ပြီလားအဲ့ဒီမာနကြောင့်ဖြစ်လျက်ဘွာလိုက်ဘွာတယ်ဆိုတော့ဘာဖြစ်လဲတကူနေတယ်နော်အဲ့ဒါပုဂ္ဂိုလ်မကောင်းကျိုးတွေဖြစ်အောင်ဘုရားလာလောက်တာလားအမေဘုရားလောက်တာလားနတ်တိဗ္ဗမတိကလောက်တာလားဘုရားကြောက်ကြည့်တပည့်တွေကလောက်တာလားဘယ်လိုလောက်တာလဲကိုယ့်အပြောလောက်တာဆံမြေကြီးထဲမှာချင်းရဲ့ကျင်းတဲ့လူလည်းညှို့ထောင်ပထောင်နော်အဲ့ဒါဒီလိုကြီးနေနေကြတယ်ထ
ောင်းလေအယူဆိုးကြီးတဲ့လူချောင်းလေကျောင်းမမချောင်းကြည့်ကြည့်ပါအဲ့ဒါကြောင့်ဒါဘာကြောင့်လဲဆိုဟောဒီမတူ့အဝိဇ္ဇာဟုတ်ပြီလားဒီမှာအတိတ်တုန်းကအဝိဇ္ဇာမရှိဘူးလားအဝိဇ္ဇာဆိုတာကမသိဘူးလို့ဆိုတော့ကောင်းတာကိုမသိဘူးမကောင်းတာကတော့သူကသိကောင်းတဲ့နေရာကျတော့အတ္တတော်နဲ့မကောင်းတဲ့နေရာကျသူလူလေကြအဲ့ဒါအဝိဇ္ဇာပဲဟုတ်ပြီလားမကောင်းတဲ့နေရာမှာလူလေကြတာပါလေကောင်းတဲ့နေရာမှာအတ္တတော်နဲ့တဏှာကအဝိဇ္ဇာကျတော့ကုသိုလ်တွေမပြုဘူးလားပြုရကဲမဟုတ်ဘူးကုသိုလ်တွေမပါကုန်ဘူးလားအဲ့ဒါမပြုတော့ပါလားအဲ့မဟုတ်ဘူးကုသိုလ်တွေကြောင့်ဒီမှာကဲသေးတဲ့ပုဂ္ဂိုလ်လာတော့မရှိဘူးလားဒီကဲတကုန်းသေးတဲ့ပုဂ္ဂိုလ်လာတော့မရှိဘူးလားအယုတ်သေးတဲ့ပုဂ္ဂိုလ်လာတော့မရှိဘူးလားရှိပြီအလူလူတဲ့နေရာမှာကိုပဲစိတ်ကြည်သူပြီးပြတော့မှတခါတည်းစိတ်ပြီးဦးလေးတော့မှလောက်ပါမလားဖြစ်မှဖြစ်ရန်ဒီပါလိမ့်မယ်စိတ်ကုန်မလားဘလုံးများဖြစ်ကုန်မလားဆိုရင်ကဲအဲ့ဒီလူတို့ကဒီဘက်ကပါလာရှိမှလဲအယုတ်တို့ကြည့်တာမရှိဘူးလားအခုတကားတို့ဘလုံးတို့ဘလုံးနေလဲမလာဘူးလားတော့ဒီကိုချောင်းလို့ငကားတော့ဒီဘယ်လိုနေလဲဘယ်လိုသူပြရအောင်ကဲအဲ့ငကားတော့ဒီလိုတော့မှာကဲပစ္စည်းမရှိဘူးလားဘာလို့ပစ္စည်းရှိတာအတိတ်ကမှလူတွေကပစ္စည်းရှိတယ်ဒါပေမဲ့ဒီလမ်းကျင်မှာဒေါသပါတော့ကဲငကားပြည့်တယ်အယုံမဆိုးဘူးလားဘယ်လိုပြည့်တယ်အယုံမဆိုးဘူးလားကဲသူတဲ့တဲ့ကြောင့်ပစ္စည်းမရှိဘူးလားဒေါသကြီးခဲ့တယ်ဘာဖြစ်လဲအယုတ်ဆိုးရည်အဲမိဒိကခံတို့ဒါမျိုးကိုခေါ်တယ်ဟုတ်ပြီလားဒါဖြင့်တရားယောဝါလာညာယောဝါချူညာဥစ္စာရှားတဲ့တကူနေပါမိမများကြောင်းကအပေပြီးဆိုတာအဖြေမထွက်ပါဘူးလားထွက်သွားပြီဟုတ်ပြီလားနောက်တစ်ခုကဆိုကြည့်ယောဝါလာယောဝါချူဝါဥစ္စာများကြီးတကူကြီးမှာမိမများကြောင်းကအပေပြီးအဲ့ဒါကသူ့အဖြေတူရတာထွက်သွားပြီဟုတ်ပြီလားသာဓုသာဓုသင်ဆိုကြည့်ဒေါသကြီးမှာမိမမြာဒုက္ခဆိုးသည်ဒီအတိတ်ကဒေါသကြီးခဲ့တဲ့အမျိုးသမီးတို့ဒီပြစ်စံဘွားမှာဘာဖြစ်မှာလဲဒုက္ခဆိုးနေတဲ့ဟုတ်ပြီလားအယုတ်ဆိုးတာကဘုရားဗန်းလို့ဆိုးတာလားဘုရားဗန်းလို့ဆိုရင်အဲ့ဘုရားကောင်းနေမတဲ့ခဲတဲ့ပုံကိုရှိပါလားဟုတ်ဘူးလားတရားဆိုတာကကရုဏာရှင်ဟုတ်ဘူးလားကဲကရုဏာရှင်တို့ဒီကတရားကိုတော့အကျိုးဆိုးလို့ဖန်နေတယ်တရားကျတော့ရုပ်လှလှဖန်နေတယ်ဆိုတော့လှတဲ့ကျတော့ကျေနပ်မှာမလှတဲ့ကျတော့ကျေနပ်လားဒီဘုရားကမောက်မှာဖန်နေတယ်ဘုရားမဖြစ်တော့ဘူးလားတရားမဟုတ်ဘူးကြံကြံဘသူကဖန်နေတာလဲဘသူကဖန်နေတာလဲအဲဘယ်သူမပြုမင်းမျိုးဆိုရတဲ့ကိုယ်ကံကကိုယ်ကိုဖန်သိသည်ဟုတ်ပြီလားအဲဒါကြောင့်မလို့ဘုလုံးကတော့ကြည့်အတိတ်ဆိုတော့လွန်မသွားဘူးလားဒီတရားကိုဟောနေရတဲ့အကြောင်းကတော့ဩဒီလိုအတိတ်ကဒီလိုလုပ်ခဲ့တဲ့တို့မှဒီလိုဖြစ်နေတယ်လို့သိသွားတော့တော်ပြီတော်ပြီတို့မှဘဝကလည်းရှိသေးတယ်ပြည့်စုံပါမှပြင်မယ်ဆိုတော့ဒီပြည့်စုံပါအကြောင်းကိုပြင်လို့မရဘူးလားဒါကြောင့်မလို့လူများသည်အတိတ်ကသားကောင်းတယ်ဘုရားသားကောင်းတယ်အတိတ်ကသားကောင်းဆိုတော့ဘာတတ်နိုင်လိမ့်တယ်အနာဂတ်ရဲ့အရှင်သခင်တဲ့အနာဂတ်ကပါလေအနာဂတ်ကိုကိုပြုပြင်လို့ပြုပြင်နေနေရဘူးလားပြုပြင်မလားပြင်နေမလားပြင်ပါဘူးဟောဘုန်းကြီးရှိမှတော့ပြင်ရအိမ်ကျမှပြင်နေကြဟုတ်ပြီလားဒီကနေ့ပြင်မယ်ဆိုရင်ကျလူတော်လူကောင်းတဲ့အကုန်ဖြစ်ကုန်လားဖြစ်တယ်ဘုန်းကြီးဘုရားတရားကတွန်းပြတဲ့တရားအပြင်းတရားဟုတ်ဘူးဘာလို့သောတ္တဇ္ဇနာကမ္မတ္တကဆိုတော့ကိုယ်လုံးမှပူဇော်ရတယ်ကစားရအောင်လားကဲအဲ့လိုပြောရမလို့ဘူးလားဘုရားသူတို့ကမရတယ်စတယ်ဆိုတာမှကတော်ဝေးတို့ကဘာလို့သူကပေးဘူးလို့ကြီးကပေးဘူးလို့ဘယ်လို့မှမပေးဘူးသူကဘယ်လိုမှဒီကကုသိုလ်မခံလို့ရှိရင်သူကမမှဟုတ်ပြီလားကုသိုလ်ကရှိတဲ့လူမှတက္ကမလို့ရဟုတ်ပြီလားတရားနာရှင်ကုသိုလ်ရှင်အားမမြင်ဆောင်ကမနေသာသည်ကုသိုလ်ရှင်ကိုတရားရတဲ့ဖြောင်းနေလို့ရဖြောင်းနေလို့တတ်ခါဟုတ်ပြီလားမြင်ပါလျက်ဒီကုသိုလ်မဲ့ကတိမ့်တဲ့မျက်နှာမရှိသာသည်မြင်နေလို့ရှိရင်လည်းအဲ့ဒါကုသိုလ်မဲ့နေဒီတိုင်းကြည့်ကြောက်မကြည့်ဘူးပြောပါဦးကြည့်နေတယ်ဘယ်လိုကြည့်တာလဲဥမာဘုရားရှင်ပြောပြတယ်ဥမာ
ပြောကြတယ်ဘာသာစားတာနဲ့ပတ်သက်လို့ဓမ္မအလုတ်ခေါ်နေဟုတ်ပြီလားအလုတ်ခေါ်နေတဲ့ဒီမှာကျတော့ဒီအလုတ်မှာကဟာအဖေအဝမေဆိုတော့မပါဘူးလားအလုတ်ခေါ်တယ်အလုတ်ခေါ်လိုက်ကျဘာလဲစားတယ်ဆိုတော့ဘောကဘယ်လိုလဲဆိုတော့ဒီအောင်လို့ခေါ်တယ်ခေါ်မှကအလုတ်ခေါ်မှကလူတရားလောက်ခေါ်မယ်ဒီထဲမှာရွေးပါတာ100ယောက်လောက်ရွေးနေဆိုတော့အဲ့ဒီမှာအလုတ်ခေါ်တဲ့ထဲမှာဂုဏ်နဲ့သိတဲ့လူမပါဘူးလားဒါတော့အာဒီမှာကျွန်တော်တို့ဒီမှာပါပါတယ်ဆိုလို့ရှိရင်သွားပြီးတော့ကတ်လိုက်တော့ဒီမှာကျတော့ငကိုသေးကဒီအောင်ထားတာလေးကွာကတ်လိုက်တဲ့အတွက်ကြောင့်ကဲဒီလိုပဲယူလိုက်တယ်ဆိုတော့ကဲဓမ္မကဘယ်လိုမှဖြစ်သွားအောင်လားသူကဘီမမအောင်မလဲဆရာအောင်လဲဆိုတော့ကဲသွားပြီးတော့မှာသားမှာမနိုင်ပါလားအဲ့ဒီသဘောပဲနောက်ပါလားတရားနဲ့ချင်းကုသိုလ်ရှင်ရမင်းဆောင်ကမမေတာတိဆိုတော့ကို့မှာကုလို့ရှိတယ်ဆိုတဲ့ဇာတိနဲ့တွေကမမအောင်လားဟာအဲ့ဒါကြတော့အာအရှိတရားနာမင်းအစ်တို့ကဘာသာစားတာဆိုလဲမမမမပါနဲ့ပြောလို့မရဘူးမမသူကံရှိနေတာဟုတ်အရှိဘူးလားရှိပါဘူးမြင်ပါလိမ့်တဲ့ကုသိုလ်မဲ့တာတိတ်နေတဲ့နာမရှိတာဒီမြင်တော့မြင်နေကို့မှာဘာနဲ့စားပါနဲ့ကုသိုလ်မရှိဘူးဆိုရင်ကတော်ဝဲထိုးခြင်းမလို့ထိုးတရားထိုးလို့မမအောင်နေရာထိုးလို့မမအောင်ဟုတ်ပြီလားဒါသူ့မှာမနဲ့လည်းကုသိုလ်ကမှမရှိမှဖြစ်တယ်ဟုတ်ဘူးလားအဲ့လိုသာမှမယ်ဆိုလို့ဒီခုနပြောသလိုအကုန်ပတိဖြစ်ကုန်ပြီလေအကုန်လုံးယာရုရှင်ဖြစ်ကုန်ပြီလေဟုတ်ကဲ့လားအကုန်လုံးပညာတတ်တယ်လို့မဖြစ်ကုန်ဘူးလားဒီဖြစ်ကုန်မှာအဲ့လိုဒီကံနဲ့မှားပုံပါပေါ့ဟုတ်ကဲ့လားအဲ့ဒါကြောင့်မလို့ဟိုလေရမကကနဲ့ပြောလို့ဒီနောက်ချေးလက်ချတာလေးမှာဟုတ်ကဲ့လားလေရမကဓာချေးတွေပါလေးချဖို့မြေဝဇ္ဇာတွေပါလေးမကြွေးပဲနဲ့ပြည်ပြီးထွက်လာအဲ့တော့ဟိုကဓာချေးလက်ချငါလဲမှဆိုတာကဓာချေးလက်ချပြီလို့ရှိဒီကလုံလောက်ဝင်ရဲ့လက်ဆက်လို့ရှိဟိုကမတော်ကိုမမလို့ပြရအောင်လားဟိုကတော့ပြင်းပြီးပြတော့မှဘာမှမလုပ်ဘဲနဲ့အိတ်နေပြီးတော့မှကိုဖျားကြီးတက်တာကိုရင်းကြီးလို့ဆိုလို့ရှိဘူးဖျားကြီးတက်တာကိုရင်းကြီးတပါးရှိတယ်ကိုရင်းကြီးကတိတ်ကျင်းတာသာကြည့်ရတယ်အဲ့နေတဲ့အိတ်ရေချိုးပြီးတော့အိတ်အိတ်ပြီးတော့စားစားပြီးတော့အိတ်အိတ်ပြီးတော့ရေချိုးဘာပြောရမလဲ။ကြီးနဲ့တော့ကြီးလိုက်သေးတယ်။ကြီးနဲ့ဘယ်အိဆော်တော့ဇတိုင်ကောင်းပါပဲ။ကြီးကြီးလိုက်သေးတယ်။ဘယ်အိဆော်တော့ဇတိုင်ကောင်းပါပဲ။သူကတော့ဘာလို့အိလိုက်စားလိုက်ရေချိုးလိုက်အိလိုက်စားလိုက်ရေချိုးလိုက်။ဇတတ်ကျင်ဘယ်အိဆော်တော့ဇတတ်ချင်လေ။အခုလည်းယောဂီတွေလည်းလို့လေ။အိလိုက်ယောဂီတွေအိလိုက်လည်းစားလိုက်ရေချိုးလိုက်။ဒီလိုပြီးတော့ရှင်သာတိဘုရားပရမညာကြီးတို့ပညာကြီးရင်ကောင်းပါပဲလို့ပြော။အဲ့တော့ခုဒီမှာလည်းကြည့်ပေါ့ငါဥစ္စာကြီးတကုတ်ရုပ်ဝါဆိုးဝါဥစ္စာများပြီတကုတ်ကြီးမှမိန်းမများကြောင်းကားအပေကြီးမလာဘူးလားအယုဆုံးချင်းကြောင့်မပြီးတော့ဘူးလားဥစ္စာများပြီဆိုတာကဒီပါလေသူတို့စီဟောကြည့်လို့ပေးသူရေညာမိန်းမများဥစ္စာပေါ်များသည်ပေးသူရေညာဘာသာနာသိတဲ့ကံနဲ့သူရန်ကျလို့ရှိရင်ဒီဘက်ကမှာပါပြစ်မှာလေဥစ္စာဘောမီဟုတ်ပြီလားဒီအတိတ်ဘဝကသူရန်ကျတဲ့လို့ရှိရင်ဒီဘက်ကမှာဥစ္စာဘောတယ်ဆိုတဲ့အကျိုးမပြေဘူးလားအဲ့ဒါသူ့ကြောင်းနဲ့သူပဲဟုတ်ပြီလားနားလည်ရသလိုရှိရင်ဆိုကြည့်ဘာနာနေပါမိမများတကူကြည်မာသည်ဘာနာနေပါမိမများကိုယ်ကြည်မာသည်ဘာနာနေပါမိမများကိုယ်ကြည်မာသည်ကိုယ်တော်ကမာနာနေတဲ့လူစီဒီဘက်ပေါ်မှာဖြစ်မှာလဲကိုယ်ကြည်မေဟုတ်ပြီလားအဲဒါကြောင့်မိမိတို့ကဖြစ်ပေါ်နေတဲ့အကြောင်းမျိုးကိုကြည်ပြီးတော့အကြောင်းကတော့ကိုယ်အသေးစားမသိဘုရားဟောတော့ကိုယ်မသိတော့ဘူးမိသားတဲ့ချိန်ကကျတော့မိမိတို့ဒီမိဘမရောက်သေးဘူးဆိုရင်တဘဝလားဘဝများစွာလားဘဝများစွာဖြစ်တော့တဘဝငဲ့မလားဘဝများစွာကိုငဲ့မှာလားတဘဝဆိုတာဘာနဲ့တူလဲသိလို့ရှိရင်ဆိုတော့ဒီရနေပြီးတော့မှဒီကိုရှင်းလန်းတရားနှမ်းမယ်ဆိုရင်မိမိရနေတဲ့ဘဝဒီရှင်းတနာစာပဲရှိသေးတယ်ဟုတ်ကဲ့လားရှင်းသွားမှရှင်းလာမှတရားမရှိဘူးလားရှင်းပါဘူးဒီအဲ့ဒါဒီလိုပဲပြောလို့ကိုရှိနေတဲ့ဘဝကြီးကတဘဝရှင်းသွားဘဝတရားကြီးသွားဟာဒီဘဝတစ်ခုကိုငဲ့ပြတော့မှဒီနတ်ဘဝများစွာဒုက္ခမရောက်ဘူးလားဒုက္ခရောက်ပြီဟုတ်ပြီလားအဲ့ဒါကြောင့်မလို့တဘဝကိုငဲ့တာနေတဲ့ဒီလက်ရှိဘဝကြီးကခန္ဓာ
ောင်းဆိုစီကြီးကို၌အလိုရမဲ့မိစ္ဆာပဲနှစ်သက်ကြီးစွာမပြုရဘူး။နောင်လာအတိတ်ကိုဖြစ်ကိုမနစ်ပေါ်ရရေးယူဟောက်ပညာရှိကိုအရေးမူ၏။နောင်လာမဲ့ခန္ဓာလာမဲ့ဘဝတွေကိုမနစ်ကိုကြိုးစားတယ်ဟုတ်ပြီလား။လက်ရှိဘဝလက်ရှိခန္ဓာကတော့ဖြည်ပြီးသားခန္ဓာကိုပြင်လို့မရတော့ရအောင်မလားအခုပြင်ရမှာကနောင်အတွက်ကိုပြင်ရမယ်ဘာအတွက်ပြင်ရမှာလဲအဲ့ဒါမသိတော့အခုလက်ရှိလက်ဒုက္ခရောက်နောင်လက်ဒုက္ခမရောက်နိုင်ဘူးလားအခုချမ်းသာလေတဲ့အခုအမတ်တဲ့မယ်နေနောင်ကြဒုက္ခမရောက်ဘူးလားရောက်ပြီဟုတ်ပြီလားဒါပြန်အမျိုးသမီးကတယောက်ကြည့်တယ်တော့ပဲနေရနေရပြည်လိုက်နောက်ကအားဒီဘာမှမဖြစ်တော့ဘူးဆိုကြည့်ရုပ်ဝါလာညာဥစ္စာဆရာကြီးဘုရားရှင်ဘုရားရှင်ဘုရားရှင်မိမများမိမများเจ้ามาอเปรีมาอเปรีဒီမျိုးသမီးကဘာလို့နေရလဲရုပ်ရည်ဘာရှားလဲဥစ္စာရှားတယ်ဘာနေပါလဲနေပါလေဟုတ်ပြီလားရုပ်ရည်ဆိုတာဆိုရင်ဒေါသပယ်ရှားဘုရားရှင်မိမများမိမများအဲ့ဒါနာရီရုပ်ကိုလည်းဘုရားခံခြင်းနာလားဟုတ်ပါဘူး။နတ်ခံခြင်းနာလားဟုတ်ပါဘူး။ဘိဇာဆိုရင်တပတိတိခံခြင်းနာလားဟုတ်ပါဘူး။ကိုယ့်ရဲ့ဒေါသပြီးပါတဲ့ကံကအကျိုးပေးလို့ရုပ်နာပြီ။ဟုတ်ပြီလား။ဟုတ်ပါဘူး။ဒါတွေကဒေါသနေပါတယ်လို့ခုတော့ရုပ်ကနေပါပြီ။ဟုတ်လား။ဒီဘက်ကမှကဒေါသကြီးနောက်ကဘာဖြစ်မှလဲ။ဒါကြောင့်မလို့လူဘဝဟာဒီဘဝဆိုတာနှစ်ခါပြန်တယ်လို့ပဲတဲ့။ခေါင်းဆရာနဲ့ပြန်တယ်လို့ပဲတဲ့။ရှုပြန်တယ်လို့ပဲပုတ်ပြန်တယ်လို့ပဲစာထဲမှာဒီလိုဥပမာပေးတယ်။နှစ်ခါတော့ဝင်လို့ရှုပြန်လို့ခေါင်းဆောင်ထက်တော့ပြန်တယ်ဒီနေ့ထက်တယ်လည်းမတူဘူး။ဒီနေ့ထက်တယ်ကပြန်ပြီဆိုလို့ရှိရင်ဒီလိုတန်းလို့ပြန်တယ်။နည်းနည်းလေးပဲဆိုတော့နည်းနည်းလေးတော့တန်းနေဒီလိုကြမ်းနဲ့ပြန်တာ။ခေါင်းဆောင်ထက်တော့ရှုပြန်လို့ပုတ်လို့ကြတော့သူကဒီလိုပြန်လိုက်ဒီလိုထိုးချလိုက်ဒီလိုပြန်လိုက်ဒီလိုထိုးချလိုက်ဟုတ်ပြီလား။ဒီဘဝနဲ့ဒီလိုလေဒီဘက်ဘဝမှာညနောက်ဘဝကျဘာဖြစ်လဲယုံနောက်ဘဝကျတော့ယုံနောက်ဘဝကျတော့ညင်ဒီလိုမလားဟုတ်လားအဲဒါကြောင့်ဘဝဟာထောက်ဆန်းနဲ့ပြန်ထောက်ဆန်းနဲ့ပြန်တယ်လို့ပါပဲတဲ့ဒါကြောင့်မလို့အခုညင်နေလို့လည်းပဲဘဝညင်เสียလို့လားအခုညင်ကတော့ဘဝညင်နေလို့ရှိနောက်ဘဝကျတော့နေပြီဟုတ်ပြီလားအခုနေနေတဲ့ပုဂ္ဂိုလ်ကလည်းပဲဆင်းရဲလေးတံဝင်ရရဆိုတော့တံဝင်ကယူပြီးတော့မာမာနတွေချပြီးတော့မှအဲဒေါသတွေပယ်ရှားမာနတွေပယ်ရှားမှာကျိုးစားတာတော့မင်းရဲ့ဘဝမရောက်သွားဘူးလားအဲရောက်တဲ့ဘဝကျတော့မေ့ညောပြီးတဲ့အချိန်မှာကျတော့တခါမကောင်းတာတွေလို့မဟုတ်တာတွေတွေ့ရင်တခါမြုပ်သွားကြအောင်လားအဲဒါကြောင့်ဘဝဆိုတာဟာသူပုရိသေဘဝနဲ့ဖြစ်ပြန်တော့စိတ်မချရဘူးတဲ့နော်အဲကိုတည်တဲ့အချိန်မှာဒီအချိန်ကစကိုရှေ့ကိုကိုဘဝကိုပြင်ရမပြင်ရဘူးလားအဲလိုပြင်တော့မှမိမိတို့မှာအကျိုးကြီးမှာဒီတော့ယုံလာခြင်းအကြောင်းပြီးတော့ဒီလိုဒီမှာဥစ္စာရှားတာလည်းမပြီးတော့ဘူးလားဥစ္စာရှားတာကလည်းဘာဖြစ်လို့လဲဆိုလို့ဒီမတူလို့ဥစ္စာရှားတဲ့ပြည်လေဒီဟုတ်ပြီလားမာနကြီးမှလို့ဘာဖြစ်လဲတကူနေတဲ့ဆိုတော့မပြည်လေတော့ဘူးလားဒါဖြေပြမလို့တော့ဘူးနောက်ဆုံးအမျိုးသမီးကိုသွားလိုက်ကြဆိုတော့ဆိုကြည့်ယုတ်ဝါလာညာဥစ္စာများကြီးတကူကြီးမှတဘောကြီးလည်းမေးလို့ရှိရင်မာနပယ်ရှားခဲ့လို့ဆိုတော့မပြေလည်ပါဘူးလားပြေလည်သွားပြီဆိုတော့ကဲမန္တိကမေးတဲ့အမျိုးသမီး၄မျိုးမပြေလည်ပါဘူးလားကဲဒီအမျိုးသမီးတွေကမှအဲ့ဒီ၄မျိုးအင်းတခြားပါသေးလား၄မျိုးအလွတ်ပါသေးလားဒါပေမဲ့ကိုကြောင်းလည်းပြေလည်သွားပါလားပြေလည်သွားပြီရှိပဲလို့လုံးအောင်လဲကြောက်ကိုပြင်းပြေလည်သွားပြီဟုတ်ပြီလားဘာညာပါသိလဲပြည်ရသာကြောက်ကိုပြင်တော့အဲ့တော့မန္တိကကပြင်လေပြင်ပုံလေးကိုခွင့်ပြုပြောခြင်းတော့ညာခွင့်ပြုဒီမန္တိကလို့အမျိုးသမီးမျိုးဟောပြရတရားဟောပြရလေခြေနဲ့ဟုတ်ပြီလားဘာလို့ခြေနဲ့ကိုဒီပြိဋ္ဌာကျတော့ဘာလို့ခွင့်ပြုမခြေနဲ့
မလိကကျင်တဲ့လည်းဘုရားကိုကျင်တာမလိကကအဲ့ဒီရားကိုလည်းနားလည်းပြီးတော့ပြတ်သွားဗျာတဲ့ဘုရားတိပြီးတော့သိသွားပါပြီမြတ်စွာဘုရားဘုရားတိပြီးတော့သိတော်ပြီမြတ်စွာဘုရားမြတ်စွာဘုရားဘုရားတိပြီးတော့ဒီဟိုအတိတ်ဘဝတည်းကတူခဲ့တန်းနဲ့ဒီခဲ့ကန်းနဲ့တော့တပြေတော့မှပစ္စည်းရှိပါတယ်ခင်ဗျာဒီဘေးကတော့ဆိုတော့ပစ္စည်းမရှိဘူးလားရှိပါပါဘုရားမိမိများဘုရင်ကြီးကလည်းတကိုးကြီးတဲ့မိမိဆိုတဲ့ချိန်ကကျတော့သူ့မှာပစ္စည်းတွေလည်းမပေါ်ဘူးလားမြတ်စွာဘုရားတိပြီးတော့အတိတ်ဘဝတည်းကတူခဲ့တန်းနဲ့တော့ဒီခဲ့တော့မှပစ္စည်းတွေရှိပါတယ်ခင်ဗျာတဲ့အဲဒါကြောင့်တပြေတော့ခုလည်းပဲဆက်ကြတော့တပြေတော့လူ့ဘာနဲ့တားမှာလူသားမှာမယ်တရားဟုတ်ပြီလားအခုဘုရင်မလူပဲလို့အခုမရှိဘူးလားရှိပါဘူးအခုလူရင်ဒါဖြစ်မှာလဲတော့ရှိပြီဟုတ်ပြီလားဘုရင်မလူခဲ့တာကဝင်ပြင်းပြတဲ့ဒီနာကျတော့အခုမလူဘူးဆိုရင်တော့ရှိပါလားရှိပါဘူးအဲဒါကြောင့်အကြောင်းသိလာတဲ့ဆက်မြတ်စွာဘုရားတပြေတော့ဘုရင်မလူခဲ့တဲ့တပြေတော့မှပစ္စည်းရှိပါတယ်ခင်ဗျာတပြေတော့ဘူးလဲလူ့ဘာမယ်ခင်ဗျာဆက်ပြီးတော့လူ့ဘာမယ်သူလူလဲလူခဲ့တယ်နောက်လဲသူကိုလူပါပါဟုတ်ပြီလားအဲ့လိုဆိုပစ္စည်းရှိတော့ပစ္စည်းရှိတဲ့အကျိုးကလည်းမကြည့်ဘူးလားကြည့်ပါပါပစ္စည်းရှိလို့ပြင်ဟဲ့လားကိုသွားကျင်တာသွားလို့ရတယ်ကိုစားကျင်တာစားလို့ရတယ်ကိုဦးကျင်တာဝိလဲကိုတူကျင်တာတူတူရတယ်ကိုနေကျင်မေလို့မရဘူးလားအဲ့လိုပစ္စည်းအကျိုးရှိတာတော့ပစ္စည်းရှိအောင်ဒါလို့ရမယ်လူရပါလေဟုတ်ပြီလားညာဆောင်ဘုရားတပည့်တော်ဒီဟိုအိတ်သွားတော့ကဒေါသကြီးခဲ့လို့တပည့်တော်မှာအယုံဆိုးပါလေအလိဒါဘယ်လိုနေလဲအကူကကောက်ကောက်နာယံကသူကမောင်မောင်သားရမကောက်ကောက်အသားကမဲမဲနှခါကတွဲသူအသက်ကလည်းပြေးပြေးဟုတ်ပြီဘာလို့ရင်ဆိုလဲအဲ့ကူကြောင့်သူမသိပါဘူးလားအဲ့ဒါကြောင့်သူကပဲလို့ပြောလဲမျက်စောပြန်တပြည့်တော့ဟိုတိတ်ပါတော့တပြည့်တော့ဒေါသကြီးခဲ့တယ်တပြည့်တော့မှအရင်ဆိုးနေပါလေခင်ဗျာတဲ့မသိဘူးလားအဲ့ဒါတပည့်တော်ဒီကလေးကစပြီးတဲ့အချိန်မှာတပည့်တော်ဒေါသကိုတပည့်တော်သိသိတပည့်တော်ဒေါသမကြီးတော့ပါဘူးခင်ဗျာဆိုတော့ကြောက်ပြရတာဟောအကျိုးမနာဘူးလားအားမရှိဘူးလားဘောရိနိဗ္ဗာန်ဟောရတာဘယ်လိုနေလဲဝင်လာဘောလို့ဘောလို့အားရှိရမယ်နော်ဘယ်လိုအမှခံတယ်လို့လဲအမှခံတရားမှအမှခံတရားမှမပေါ်လာတော့ဘူးဒီလိုတော့ကုသဇင်တွေလည်းဟာနည်းနည်းတော့ဒေါသကြီးအောင်ပါဘောအဲ့ဒါလေကိုယ်တိသွားတယ်ဆိုလို့ရှိရင်ပယ်ရတယ်ဟုတ်ပြီလားတိပယ်ဆိုတော့တကယ်ဉာဏ်နဲ့တိလို့ရှိရင်တော်ပြီကဲမကောင်းတဲ့ဟာကြီးနဲ့နေနေငါတော့ပဲပယ်ဖို့မကောင်းလားတိပယ်ဆိုတော့အဲ့လိုတကယ်လို့တိလို့တကယ်ပယ်ပါလေတကယ်ကိုယ်မှာအကျိုးရှိတာဟုတ်ပြီလားအပင်ကျိုးကြည့်ပါလားမာလိနာကတော့တိကြပါတပိတော့ခြေတုံးကဒေါသကြီးတဲ့လူတပိတော့ကိုယ်မှအယုံဆိုးပါတယ်တပိတော့ဒီကိစ္စလေးစပ်တယ်တပိတော့ဒေါသကတပိတော့သိသိတပိတော့ဒေါသမကြီးတော့ပါဘူးခင်ဗျာညာဆောင်ခင်ဗျာတပိတော့တိတ်သွားတော့ကမာနာမကြီးခဲ့တဲ့တပိတော့မှတကူကြီးပါတယ်ခင်ဗျာဘာလို့တကူကြီးရလဲကျမင်းရဲ့မိမယားကြီးဆိုတော့လည်းလေလုံးလက်ကျွန်းကြီးကလေရေမဖြစ်ဘူးလားအေးအဲ့ဒါသူစားကျင်တယ်ဆိုတော့စားကြရတယ်ကြလို့စားတောက်ကျင်တယ်တောက်ကြရတယ်သွားကျင်တယ်ဆိုတော့သွားကြရတယ်နေကျင်တယ်ဆိုနေကြရကိုသူ့လိုအဆန်းနဲ့အကုန်လုံးမကြည့်ဘူးလားအဲ့တော့တကူကြီးတဲ့ဆိုတာကိုဖြစ်ကျင်တာတဲ့အကုန်ဖြစ်တယ်ကိုရကျင်တာတဲ့အကုန်ရတယ်ဆိုတော့ကိုလိုအကုန်ကြည့်တာဘာလို့ခေါ်တာလဲကိုကြီးတယ်လို့ခေါ်တာပဲဟုတ်ပြီလားအဲ့တော့ဟိုလိုမှတတိတော်စီမာနမကြီးဘူးလို့တတိတော်မှအခုတကူကြီးပါတယ်ခင်ဗျာညာဆောင်ခင်ဗျာတကယ်လည်းကလည်းစကားလည်းတပြည့်တော့မာနကိုကိုးကွတော့မကြည့်တယ်မကြည့်အောင်မာနနေပါအမာနကိုတပြည့်တော့ကျင့်ပါတော့မယ်ခင်ဗျာဆိုတော့ကဲသူ့ဟောပြရတာအားမရှိဘူးလားတယောက်သေးပဲဟောရတာအားရှိတာပေါ့ဟုတ်ကဲ့လားကိုပရိသတ်ကဘယ်နှမျိုးအမှတ်ခံလဲတပြည့်တော့ကတော့မြုပ်သေးလို့ဗျာဟုတ်ပြီလားဟလာဒေါသကလည်းဆက်ကြည့်ဦးမယ်ပေါ့လူမာနကလည်းဆက်ကြည့်ဦးမယ်ပေါ့ကိုကြီးကလည်းဆက်ကြည့်ဦးဟုတ်ပြီလားအဲ့လိုအဲ့တော့นี่โลดิบุญนาပြောဆိုကောင်းတာဆိုရင်လည်းပဲလောက်သက်စွန်ကြပါဟုတ်ပြီလားမကောင်းတာဆိုရင်လည်းပဲပေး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 ဒီလိုလုပ်ရတာအဲ့လိုလုပ်ကြည့်ရင်ကောင်းကျိုးကလည်းအပြည့်မပေးဘူးလားမကောင်းကျိုးကပေးဦးမလားပေးပါဘုရားနာတာဘာလို့ဘုနာပြီးဖို့နာတာဟုတ်ပြီလားပြီးပြီလို့ဒီကျင်းတဲ့ဟုတ်ပြီလားကျင်းအကျိုးမရဘူးလားပြီးတော့ပြီးတယ်မကျင့်ဘူးအကျိုးရပါလားကျင့်တယ်ဆိုတော့ရှောင်ပြောင်ရှာလိုက်ရင်မလုပ်တာလေကျင့်တာနိုင်ငံကျော်နိုင်ငံလေကျင့်တာလေအခု
လို့တရားထိုင်လို့ရှင်ကြီးကကျင်းကြီးကိုဟုတ်ပြီလားအဲ့လိုလာလို့ကျန်းလို့သိသွားတဲ့အချိန်မှာကျတော့တော်ပြီတော်ပြီဒါကမှမလို့တော့ဘူးတသက်လုံးမလို့တော့ဘူးဆိုစီခဲ့တာရှင်းရမရောက်သွားဘူးလားအာဒါတော့ငါဟိုတုန်းကမသိလို့မလို့တာအခုသိသွားပြီလုံးမယ်ဆိုရင်လည်းရှင်းရမရောက်သွားဘူးလားအဲ့လိုရှင်းလို့ကောင်းတဲ့ပုဂ္ဂိုလ်အများကြီးပါလေလို့တရားနာလို့လိမ်မာပြီးတော့ရှင်းနေတဲ့ပုဂ္ဂိုလ်တွေအများကြီးပဲရှိပါနောက်ပြီလားအဲ့ဒါကြောင့်မလို့ကမန္တိကာရဲ့အမေကိုမယားကြီးဗုဒ္ဓမြတ်ကြီးကဖြေတာကိုကိုခေါင်းကြီးပြတာကိုပြန်ဟောလိုက်တော့ကဲအမျိုးသမီး၄ယောက်အကြောင်းသိသွားတယ်လို့ကဲအမျိုးသား၄ယောက်အကြောင်းလည်းမသိနိုင်ဘူးလားအမျိုးသား၄ယောက်လည်းဒီတိုင်းပဲလေကဲအမျိုးသားအမျိုးသမီးကိုသူ့လိုကဲလောကမှာလူဆိုတာရှိသေးလားရှိပါဘူးအဲဒါကြောင့်မလို့ကိုအကြောင်းကိုအသီးသီးပေါ်သားဖြစ်နေကိုကိုကိုချစ်ပါတယ်ဆိုလို့ရှိရင်ကိုကိုကိုပြင်းမပြင်းအောင်လားရှိပါဘူးဒီလိုကြည့်နေပြင်ဆင်နိုင်လည်းမရဘူးလားပြင်ဆင်နိုင်လည်းမလှဘူးလားပြင်ဆင်နိုင်ရပြင်ဆင်နိုင်ရနိဗ္ဗာန်လည်းမရနိုင်ဘူးလားအဲ့ဒါနိဗ္ဗာန်ရောက်ပြီတဲ့အောင်ပြင်ဆင်နိုင်ကြပါစီကုန်တော့လို့ဆုတောင်းနေဒီကုန်ချုပ်ကြသူဘောညာတိတိယဟောတိဓမ္မပုံညမင်္ဂလာဒုမနေသဒ္ဒနေအတ္တမေဒီဟိတံပုံညတိမတာဘာကင်္ဂဒရာမသဗ္ဗပါဏိနံသမဏဗန္ဓုဒေသဗေမဟိယံသာသုတတိတိသူမနေဘောဘကိလံလောကဝဏ္ဏကြကုန်မြေသဒ္ဒနိမောဇ္ဇေနမေတ္တာကျွန်းစုံလုံးကြီးညိုရကုန်မြေအတ္တမိပရသေနပင်လောသောအာယံစိတ်တန်းကြဖြစ်ကြကုန်မြေနောအာမိမိညာသာတိပါရမီယေကျူသာလိတုတရမိကုသောခြင်းအကြောင်းတော်သည်ဒီနေ့ကစေနာကုန်တာထက်သာကျင်လို့စီးပွားမှာအတော်ခဲ့သမျှသောဣရံဘုညမင်္ဂလာဤဌာနသီလသမထာဝိဝတနာဟုဆိုသောပုဂ္ဂိုလ်မင်္ဂလာကောင်းမှုအစုစုသည်ဗောဓိယသစ္စာလေးခန္ဓာရေကိုဉာဏ်ကြီးစုစုသုံးဝင်းသာကိုတိကုမာတောင်းနိုင်မှဖြစ်ပေသောသမထာဘောဓိပိစိကဘောဓိတဝကဘောဓိကိုဆိုသောမေညာလေးပါအတိတိသောဘောဓိညာများ၏ဒီပြောင်းမချွတ်ရအောင်ဒီလူဆောင်ကအကောင်းလေးသည်အာဇီတော်ထောက်ပံသည်ဘောဓိဉာဏ်နဲ့တန်တယ်မြောက်ပြီကဲသို့မလို့ပုံမှန်ဤကံပင်ဖြစ်ဖြစ်ပါစေသည်ဒီမှာကပုံရတာဒိဋ္ဌာသုံးဉာဏ်ထက်တာကြည့်လို့ဒီပါများအတ္တဝါကြေတမြာသောဤဌာနတိလသမဏောဥပသနာဟုသောပုထုမင်္ဂလာကောင်းမှုအစုစု၏